အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဇွတ် entertainment channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ယနေ့တင်ဆက်ပေးမှာကတော့စာရေးဆရာတတ်တေးရေးသားထားသောတစီတွေလာတဲ့ညဆိုတဲ့ဇလန်းလေးပဲဖြစ်ပါတယ်ခင်ဗျာဒီ season လေးမစတင်ခင်လေးမှာကျွန်တော်ဇွတ် entertainment channel ကို subscribe လုပ်ပေးဖို့မေတ္တာရက်ခံတောင်းဆိုပါရစေခင်ဗျာအတိအတိတင်းသမျှကိုလည်းမလွတ်တမ်းနားတော်တာစင်နိုင်ဖို့ subscribe ပေးမှရှိတော့ခေါင်းဆောင်လေးကိုလည်းနှိပ်ပေးတော့ပါအောင်လို့တက်မှန်တောင်းဆိုပါရစေ။တစေတွေလာတဲ့ညဘသူကစားခဲ့တဲ့အစင်လာဆိုတော့တာတေမသိဘူးဗျ။တာတေတို့နေတဲ့ထဏောင်းကုန်းသားကမီးလောင်ကုန်းပါလေ။ဒီနေ့တခါလှုပ်တာပြုတ်ကျို့တို့ရွာကရွှေတောင်ဦးဖျားပွဲပြီးလို့တပတ်ဆိုရင်ဒီပွဲကစတာဗျ။အကျို့အလို့ပွဲရတယ်ဗျ။မီးလောင်ကုန်းတင်းချိုင်းတောင်ဘက်ကဘိုးယုံတောင်ရဲ့ယာတော့ထဲမှာမန်းနဲ့ထိုးပြီးလှုပ်တာပါစီစင်နာကတော့မီးလောင်ကုန်းကလူကြီးတွေပေါ့ရွာကလာသားတွေကသူတို့ရွာကလှုပ်တဲ့ပွဲမှာဝိုင်းဝန်းပြီးချက်ချပြုတ်ကြရတာပေါ့ဒီဘက်ကိုရောက်လာမဲ့တရဲတစေတွေစားဖို့လေပဲရဲအာလူရဲအမဲသားရဲကြက်သားအကုန်လုံးပေါင်းပြီးအိုးကြီးနဲ့ချက်ရတာပါအကျိုးအလိုပွဲမစခင်၃ရက်လောက်ကလေးကအနီးနားကရွာတင်းချိုင်းတွေမှာလိုက်ပြီးဗျိုးဟစ်ထားရပါတယ်တဲချိုင်းကြီးအတွက်မိတင်းနေထိုင်ကြတဲ့တရက်ပစီအပေါင်းတို့နောက်၃ရက်ကြာရင်မိလောက်ကွန်ရွာအကျိုးအလို့ဘွဲ့ကျင်းပရတော့မယ်ဒီဘွဲ့မှာဆရာတော်ကြီးတွေဟောကြားတဲ့တရားပိစာနာကြရင်ထမင်းဟင်းကောင်းစားဖို့ကြွကြပါလို့ဖိတ်မှန်တကပြုပါတယ်မမေ့ရောက်ပါနဲ့နေရာတွင်းချိန်အရောက်ကြွခဲ့ကြပါတစီတရက်အပေါင်းတို့တစီတရက်တွေကြောင်းအတန်ပြဲကြီးနဲ့ဗျိုးဟစ်တာကအာပြဲလို့ခေါ်တဲ့အောင်ဘကြီးပါဒီကောင်အာပြဲကဥဆောင်ပြီးကလာသားလင်းကားရောက်လောက်လိုက်ပြီးဗျိုးဟစ်ရတာဒီကောင်นี่လဲတိတ်တော်မတက်တာဘူးဗျတနောင်ကုံဗန်ပွေကုံမီးလောင်ကုံငွေရင်းကုံစက်တမြောင်ညံတော်အိုးမနေပါဘူးဗျအနိနာကရွာတင်းချိုင်းနဲ့အကုန်သွားပြီးဗျိုးဟစ်ရပါတယ်ကျို့တို့တောင်ရွာစုကတင်းချိုင်းကတရဲရဆိုရင်အာဘဲရဲ့အတန်ပြဲကြီးကိုမှတ်မိနေမှတေးကြပါတယ်မန်းနဲ့ထိုးတဲ့လူကထိုးတန်ငါစင်ဆောက်တဲ့လူကဆောက်တစီတရဲရကြွေးဖို့အစားအသောက်ချက်ပြုတ်ဖို့စီစဉ်တဲ့သူကစီစဉ်ပေါ့ဗျာဒီအကျိုးလိုပွဲကိုဘသူကစခဲ့လဲဆိုတာတော့မသိဘူးဗျကျုပ်တို့မမွေးခင်ကလေးကရှိခဲ့တာလေဗျဒီပွဲမှာတရဲတစီတွေတကယ်ပဲလာကြသလားဘလောက်များများလာကြပြီးဘလောက်ကျွတ်သွားတယ်ဆိုတာကိုဘသူမှအတတ်မသိကြပေမဲ့အကျိုးအလိုပွဲကိုတော့တနစ်မပြတ်ကိုလှုပ်ခဲ့ကြတာဗျပြောဟစ်တဲ့အဖွဲမှာအာပြဲကခေါင်းဆောင်ဖြစ်တယ်လို့တရဲကျွေးတဲ့နေရာမှာတော့ပြောင်းရှေးဆိုတဲ့ကောင်ကခေါင်းဆောင်ဗျမြေကွက်လက်မှာမပြောပတ်တွေအသေးအချာခင်းပြီးထမင်းပုံဟင်းပုံပြီးအချာအနာကိုကျွေးတာပါပြောင်းရှည်ဆိုတဲ့ကောင်ကလူကအယက်ရှိရှိဂလန်ကလားကြီးနဲ့ဗျထမင်းတောင်ကြီးကစောင်းတင်ပြီးကျွေးနေလိုက်တာများတကယ်အလူအိမ်ကြီးကြနေတာပါပဲကျုပ်လည်းပြောတာပြောတာပါမီးလောင်ကုန်းကအကျို့လိုပွဲကိုမရောက်တာလဲကြားပါပြီဟိုတုန်းကသာတစ်ခေါက်နှစ်ခေါက်ရောက်တာအဲ့နောက်ပိုင်းမသွားဖြစ်တော့ဘူးဗျကျုပ်တို့ရွာကရွှေတောင်ဦးဖျားဘွက်ကပြီးအောင်ရှိသေးဆိုတော့လူတွေလည်းပင်ပန်းနေကြတာပေါ့ဗျဒီချိန်မှာဘသူမှဘယ်ကိုမှကိုသွားကျင်ကြတာမဟုတ်ဘူးဗျကိုကြည့်တာတဲ့ဒီနေ့မီးလောင်ကောင်ကအကျုပ်လိုပွဲကိုတွားကြည့်ရအောင်ဗျာကြောက်ခဲဗျဒီကောင်ကကျုံငငယ်ကအတိုင်းပါဗျာဟိုးဆက်ဆက်ဒီဆက်ဆက်နဲ့ကြောက်ခဲမြောက်တဲ့နေရာကိုမရှိဘူးဗျကျုပ်ကအင်တင်လောက်နေတာဗျရွှေတောင်ဦးဖျားပွဲမပြီးခင်၃ရက်လောက်အလိုကလေးကကြောက်ခဲကတဖွားဖွားပြောနေတာတမ်မဏိကလည်းကြောက်ခဲပူစာတာကိုသူ့ဘာသဘောတူပုံပဲဗျဒီကောင်တွေပူစာတော့မှပဲကျုပ်လည်းတွေးမိတာဗျို့အဲ့ဒီအကျုပ်လိုပွဲကိုကျုပ်နဲ့ကွင်းစေးကွင်းပြီးတကားမှမတွားခဲ့ဘူးဗျကျုပ်ဆိုတဲ့ကောင်ကလေကြောက်ခဲလို့ဆက်စုတယ်ဆိုတာကျုပ်အိတ်နေတဲ့လောက်ပဲရှိတာလေဗျကျုပ်စိတ်ထဲမှာတခါတော့ညကိုစင်ကိုပြီးသွားကြည့်မယ်လို့တွေးတော့တွေးဘူးသားဗျဒါပေမဲ့တခါမှတော့မရောက်ခဲ့ဘူးဒီတစ်ခါတော့ကြုံပြီပေါ့ဗျဟိုကောင်ကြောက်ခဲပူစားတာကကျုပ်စိတ်ကိုစွာပေးတယ်လို့ဖြစ်သွားတာဗျဒါကြောင့်မကျုပ်ကအေးသွားကြမယ်လေကွာကျုပ်ကတက်တက်ကြောက်ကြောက်ပြောလိုက်တော့ဒီကောင်နှစ်ကောင်ပျော်သွားတယ်ဗျရွှေတောင်ဦးဖျားဝဲပြီးလို့နှစ်ရက်အကြာမှာကျော်လေဝိုင်းနဲ့ကမကြီးပင်ကြီးအောက်ကတစ်သားကုတ်ပြပေါ်မှာချစ်ပြစ်လက်ပြစ်ကိုအိပ်ပျော်တော့ရောပြို့အဲ့ဒီအချိန်မှာပဲကျုံနာတဲ့ကိုတာတေးတာတေးဝိုင်းဝါကကျုံနာမှန်ခေါ်တန်ချလို့လန့်လို့သွားတယ်ဗျမဟုတ်ရင်ဘလောက်များအိပ်ပျော်နေမလဲမသိဘူးအဘနဲ့အမေကလည်းဖယားပွဲမှာကျုပ်ပင်ပန်းထားမှန်းသိလို့မနှိုးကြဘူးဗျကျုံတို့တော့ညနေတောင်စောင်းနေပြီလေဗျကျုပ်ခေါင်းထောင်ပြီးဝိုင်းဝါကိုလှမ်းကြည့်လိုက်တယ်ဟမ်မိလောင်ကုန်းကပြောင်းရှင်နဲ့စံမြပါလားဟဲ့ကောင်လေလာလေကွာဝိုင်းဝါမှာမတ်တက်ကြီးရက်လို့အေးလာဖို့ပဲမင်းအိတ်နေတာမြင်လို့ရက်နေတာကွာကြောက်ပြောစစိုးဒီကောင်လေကျုပ်စီကိုတန်းလျှောက်လာကြတယ်ဗျပြောင်းရှည်ရောဆံမြရောကကျုပ်နဲ့ရွယ်တူတွေလေဗျအေးလာထိုင်းကြကွာငါလည်းဖျားပွဲအပြီးမှာပန့်ပြီးအိတ်ပေါ်သွားတာကွာထ
မစ်စားပြီးကလေးကအိတ်လိုက်တာကုမနိုးလာတာသာကြည့်ပြီးတော့ကွာဒါတော့ပြောင်းရှိခေါ်စံကြားလိုက်လို့ဟဲ့နို့မဟုတ်ရင်ညအထီတော်ဆက်အိတ်နေမလားပဲကွာကျုပ်ကပြောပြောဆိုဆိုနဲ့ငကားစစ်ပေါ်လေးကလေးတွေကိုတယောက်တက်လိုက်တဲပေးလိုက်ပါတယ်ပြီးတော့ကျုပ်ရဲ့လက်သုံးတော်ဓနုပြူမိကတ်ကြီးကိုကမ်းပေးလိုက်တယ်ဒီကောင်နှစ်ကောင်ကမိခတ်ပြီးစစ်ပေါ်လေးတွေညှိကြတာပါဗျာကျုပ်လည်းမိခင်ကချထားတဲ့စစ်ပေါ်လေးတူကလေးကိုညှိပြီးဖွာလိုက်ရောဗျာပြောင်းရှိမင်းတို့နှစ်ယောက်ဘဲရလာတာတော့ဘိုးယုံတောင်းလုံးနဲ့လာတာကွာတို့ရွာအကျုပ်လူပွဲကလာပြေကျော်6ရက်လေကွာအဲ့ဒါဘိုးယုံတောင်းတို့ဖုန်းကြီးလာပြေတာကွာငါနဲ့ဆန်ညာကဘိုးယုံတောင်းတို့ကိုလှဲမောင်းပြီးလိုက်ပို့ကြတာဖုန်းကြီးကြောင့်မှလှဲထားခဲ့ပြီးမင်းစီကိုလာခဲ့တာတာတီးရဩဒီကိစ္စလားငါတို့ဒီနေ့မင်းတို့ရွာကအကျုပ်လူပွဲကိုလာမလားလို့ကွာဆန်ညာရအေးငါတို့အခုလာတာလေဒီကိစ္စပဲကွာတာတီးရဒီနေ့တို့ရွာကအကျုပ်လူပွဲအတွက်အစီဝေးလို့တော့ဘိုးယုံတောင်းတို့လူကြီးပိုင်းကပြောတယ်ကွာအကျုပ်လူပွဲအစင်လာကိုငါတို့လူငယ်တွေဆက်ပြီးထိမ့်သိမ်းချဖို့ပေါ့ကွာအဲ့လိုလူငယ်တွေအနေနဲ့ဒီပွဲကိုဆက်ပြီးလောက်ကြတဲ့အခါမှာထဏောင်းကတာတီကိုပါထည့်ပြီးဒီအဖွဲအဖွဲဖို့ဒီကိစ္စဆောင်ရွက်တိုင်းတာတီကိုဖိတ်ခေါ်ကြဖို့မှားတယ်ကွာဒါကြောင့်ငါနဲ့ဆမ်းမြမင်းကိုလာဖိတ်တာအဲ့ဒီနေမှာမင်းဆက်ဆက်ကြွခဲ့ဖို့ပေါ့ကွာဟာပြောင်းရှည်ရမင်းကလည်းဘယ်နဲ့ကြွပါတော့ကွာတာတီလာပြည့်အောင်လာခဲ့လို့ပြောစမ်းပါကွာဟာမဟုတ်ဘူးလေကွာလူကြီးတွေကမင်းကိုဖိတ်ခိုင်းတာကွာဒါကြောင့်ဖိတ်ရတာလေကွာအေးပါကွာပြောရှင်ငါလာခဲ့မစိတ်ချကြောက်ခဲနဲ့တမ်မဏိကလည်းတွားကျင်တယ်လို့ပြောနေတာကြောက်ခဲဆိုတာဘယ်သူတုံးကွာဩကိုကြီးမောင်ညိုရဲ့သားလေကွာဟိုကောင်တမ်မဏိကကိုကြီးအောင်ငင်းရဲ့သားကွာဩကိုမောင်ညိုတို့ကိုအောင်ငင်းတို့သားတွေကိုဟာဒီကောင်တကောင်ငါ့ကိုလှုပ်ခင်တာကွာပြောရှင်ရအားလဲကိုရတယ်ဟေ့ဒီကောင်လေးပါခေါ်ရလေကွာဘုန်းကြီးတွေကိုနေစွန်းကတ်မှာကွာမင်းတို့တဖုန်ကြီးပွဲကြငါတိတ်ထားမယ်ဆံမြကအဲ့လိုပြောတယ်ဗျဆံမြကလူအေးလူယိုးဗျစကားကလည်းအနေသားအာမလောက်ပါနဲ့ဆံမြရတောင်းဝင်ပို့ပါတယ်ကွာငါတို့ထမင်းစားပြီးမှလာကြမှာပါညနေစားတော့အဆင်ပြေသလိုပေါ့ကွာမိလောင်ကုန်တရွာလုံးတားတိတ်စားရင်တွေကြီးပါကွာဟာဒါတော့ဟုတ်ပါတယ်ကွာဒါပေမဲ့ငါတို့ကမင်းကိုအဲ့ဝေပြုကျင်လို့ပါကွာနှုတ်နေပေါင်းပြောင်းရှိရဟိုကောင်အာပြဲပါမလားဦးလားကျုပ်ကအာပြဲကိုတတိရပြီးမေးလိုက်တာပါဟာဒီရက်တွေဆိုအပြည့်မလာတော့ဘူးလေကွာတញ្ញိန်ကုန်းနေလှဲ့ပြီးပြောဟင်နေရပြီကွာဒီအင်းနီနာတော်ရိုက်ကတရားတွေကလည်းအပြည့်အတန်ကိုမှတ်မိနေလောက်ပါပြီကွာဒီကောင်နှစ်ကောင်ဆက်လက်ကလေးဖွာရင်ကျုံနဲ့စကားကောင်းနေကြတာပါတော်တော်ကြာမအကဲတတ်တယ်စကားကတော့ပြောလို့ကောင်းနေဟဲ့ငါတို့တော့မှဖြစ်မယ်ဘိုးယုံတောင်းတို့ကမျောနေမကောင်းဘူးကွာပြောင်းရှိကကျုပ်ကိုနှုတ်ဆက်ပြီးပြန်သွားကြပါတယ်ဘုန်းကြီးကြောင့်မှာဘုန်းကြီးပြစ်နေတဲ့ဘိုးုံတောင်တို့ကိုဝင်ခေါ်ပြီးမိလံကုန်းကိုလှဲပြန်မောင်းရမှာပါ။လာပြီကျော်6ရက်ရောက်တော့ကျုပ်ရဲ့ကောင်လေး2ယောက်ရဲ့ထမင်းစားပြီးမှရွာကထွက်ခဲ့ကြပါတယ်။ကျုပ်ကယူနီကျမျက်ကွင်းစေးကိုအိတ်ရှုပ်လေးနဲ့လဲပေးမှဆွဲလို့ပေါ့ဗျာ။ဒါပေမဲ့အင်ကြီးထဲမှာထည့်ထားတာဆိုတော့လူတွေမမြင်ဘူးဗျ။မိလံကုန်းရောက်တော့အကျုပ်လူပွဲလှုပ်ဖို့ပြင်ထားတဲ့ဘိုးုံတောင်ရဲ့ယာခင်းကိုကျုပ်တို့တန်းသွားကြတယ်ဗျ။မန္တကြီးမှာဗျာ။ဟိနေအောင်ထိုးထားတာဗျာ။မင်းအောင်အကျုပ်လူပွဲဆိုတာတကယ်ကိုကြီးကျယ်ပေးတာပဲလို့ကျုပ်စိတ်ကတွေးလိုက်မိတယ်။တန်ခါစင်ကလည်းကြက်ကြက်နာနာကိုစောက်ထားတာဗျ။စေစနာပါပါနဲ့ကိုလှုပ်ထားကြတာဗျ။ဟောတာတီတို့လာကြပြီဟဲ့။ဘိုးယုံတောင်းဗျ။မနဲ့ထဲကထိုင်နေတဲ့လူကြီးဝိုင်းကလည်းလန့်အော်ပြောတာ။ဟာတာတီရောက်ပြီလား။မင်းတို့ကိုထမင်းကျွေးဖို့ငါမျောနေတာကွ။ဆံမြာကြီးကတန်ခါစင်နောက်ကထွက်လာပြီးကျုပ်ကိုဝမ်းသာအားရကြိုးဆိုတဲ့ဗျ။အာငါတို့စားပြီးမှလာတာကွာဆံမရ။ဒါနဲ့အာပြဲတို့ပြောင်းရှည်တို့ရော။ရှိတယ်ရှိတယ်။မပြောဘဲခုတ်တာနဲနေလို့သွားပြီးခုတ်နေကြတယ်ကွာ။လာမှလာမှမကြောက်ဘူး။ကဲမင်းတို့ရွာထဲဝင်ကြအောင်လေကွာ။ကျုပ်တို့လည်းဆံမရခေါ်တဲ့နောက်လိုက်ခဲ့ရတာပေါ့ဗျာ။ရွာထဲရောက်တော့ဟိုလူကနှုတ်ဆက်ဒီလူကနှုတ်ဆက်နဲ့ပျော်စရာတော့အကောင်းသားဗျာ။ကဲတာတီတို့ရောက်ပြီလားကွာ။လာဟိဆံမရတို့အိမ်မှာငါတို့ကာလာသားတွေဝိုင်းဖွဲ့နေတာကွာ။မင်းကိုမျောနေကြတာ။ကိုစံပေါ်ဆိုတဲ့လူကပြောတာပါ။ကိုစံဘောကြီးကကျုပ်ကိုလှုပ်ခင်တာဗျတွေ့တာနဲ့ဝမ်းသာအားရခေါ်တော့တာမိလောင်ဝန်သားတွေကလှုပ်ခင်ဖို့ကောင်းတာပါဗျကျုပ်တို့ဆံမြတို့အိမ်ရောက်တော့ဝိုင်းထဲမှာဇပွဲသုံးခုဆက်ပြီးခုံနှမ်းတွေချရလို့ဗျလက်ဖက်တွေမှာစီကိုအိနေတာပဲဗျကျုပ်အကြိုက်ငကားစေးဘောလိတ်တွေလည်းအစီလိုက်ချရလို့ဗျရွာတွေကကာလာသားတွေလူစုတဲ့နေရာထင်းနေဒီကမှအကျုပ်လိုဘွဲကိုသွားကြမယ်ပုံပဲဗျလာဟေ့တာတိထိုင်းကွာဂျဘူးလိုခေါ်တဲ့မောင်စင်ကခရီးဥကြပြူပါတယ်ညိုထွန်းတင်ပေါင်ပန်းစုံခွေးညိုတင်ညွန့်အာလုံးကျုံနဲ့လူခင်တွေကြီးပဲဗျကျုပ်ကကြောက်ခဲနဲ့တံမဏိကိုထိုင်ခိုင်းနေပြီးမှခွေးညိုဘေးမှာကျုပ်ဝင်ထိုင်လိုက်တယ်
ตาดีรู้มั้ยเปี่ยวเฉ็ดตากองบ่กว่างัวรู้มีหลองกงบักกูฉิอู้ราวมาเล่ดาจาบิปั้นส่งก็จึกกูสแกนนาลีทูลุบ่เปียบ่ายะมะหุบ่าวปั้นส่งยาไอ้อะลุงเนี่ยยายเยยั่วจีเนี่ยกูตะนี่กงกงตั้วดาเฮ้ลูตาไม่หยอดสิดาบ่กว่าสึกก็รอไม่นึกสิกูยောက်ปี้ดาบ่กว่าตาดีรู้ก็รอต่วยปี้ซอยล้วนยอเปียจะบุก็เลยสกาลีเนี่ยวินผู่ไปไล่ตีเด้เปียตะเก๋บ่กว่าจะบุอ่ะตาดีซูเร่กองอ่ะสกาเนี่ย ล้วนตัดแต่กองหมอบ่แม่นตีบ่าเด้ตังเงินนี่มรุราจ่อเลยเตี้ยกูเดียวซ่าจ่าบ่บ่ายอดตาดิอมอบิดาลีผัวแล้วไม่ใช่ติ2ก้ากว่าคุณหนูก็เจมี่ก็จิคับบีนกาซีบ่เลยเลยตะไลกูมีหนีไล่เด้พี่รอจกกูก้านไปเด้บ่จุเลยนกาซีบ่เลยกูนับผัวต้องว่าเสร็จผัวไล่เด้โนอจุโลบ่ก็บาจิงซ่ามาลงจะบุเอ้ท้องสันไทบ่ตาดิยาเนยไอ้ตุ่ยหนิบ่กว่าฮะนี้บ่าวกว่าผู้เฮ็ดแต่อาเปียจิมันมีมาล่ะ อาเปียก็สิเจ๋กว่าทําไมเนี่ยฉะแต่เนี่ยมากว่ากูพี่ฉะไปนี่ซ้อๆก็รองย้อนแต่เปลี่ยนဝင်ลาติเดจะพูดก็จုံเมิดาโกผิดไปเลยเม้งโกรองอาเปียก็เม้นี่ติดาตาติลาเมซูไม่อยากเตบูล่ะเดติญญงก็ဝင်ပြောเลยเปียจုံเลยละเผ่ซ้าไล่ซัดต้าจอกวาไล่หีนุยเจนลีตอกไล่ซีบ้อเลคลีพွားไล่เนี่ยบ่เปียสกาวไว้ก็เลยไม้ท้าเปียโหอาจารย์เปียดีอาจารย์เปียเนี่ยเสี้ยม้าโหไว้เนี่ยมาซีโลเปียละเผ่ป้วนเนี่ยอาจารย์โอก็เล
တချို့ကလည်းကျုပ်ဆရာကြီးတွေအကြောင်းမေးကြတယ်ဗျဆရာကြီးဦးမင်းအောင်တို့ဆရာနွန်ဖတော်ဘူးဗျကျုပ်ကလည်းကျုပ်လျှောက်လိုက်ခဲ့ဘူးတဲ့ကျုပ်ဆရာကြီးတွေရဲ့တိလတမာတိရှိကြပုံတွေကိုပြော့ပြရတာပေါ့ဗျကျုပ်ပြောပြတဲ့အထက်မှာဒီကောင်နေစိတ်အဝင်စားဆုံးကတော့ကံတော်ကွေမအကြောင်းပဲကျောက်မိချောင်းကြီးအသက်ဝင်လာတာလေဗျငွေတနိုကြီးနဲ့ကျုပ်ကံနဲ့ဆင်းပြီးမိချောင်းကြီးနဲ့တိုက်ခတ်ရတာဗျဒီအကြောင်းကိုကဝေစံတဲ့ကျိုးစာအုပ်ထဲမှာကံတော်ကိုဝင်မဆိုတဲ့ခေါင်းစဉ်နဲ့ကျုပ်ရေးခဲ့ပါတယ်စကားကောက်နေလိုက်ကြတာနေညိုသွားတာတော့တတိမထားမိကြဘူးဗျဝိုင်းထဲကိုမီးလောင်ကုန်းကကာလာသားတွေတပွဲပွဲရောက်လာလိုက်ကြတာဆိုင်များတော့ဝမ်းအောင်ဖြစ်ကနီးနေရောဗျဟောတာဒီမင်းဘယ်ချင်းနဲ့ကရောက်နေကြတော့ကွာအာပြည့်ကြီးဗျတရေတွေကိုပြိုးလိုက်ဟိတဲ့ကောင်လေအေးငါနေလေတရရောက်နေရကွာအာပြည့်ကစိတ်မရှိပါနဲ့တာဒီဟာငါအလုံများနေလို့မင်းကိုအဲ့မခံနိုင်တာပါတကယ်ကြီးဟာဟာငါသိတယ်လေအာပြည့်ဟာဒီမှာလူတွေတဲ့ကိုမရှိပါဘူးကွာကျုပ်ကအာပြည့်ကိုအဲ့ဝစ်ကြီးချောင်ပြောရတာပါဗျာဟာဒါဆိုရင်တို့ရွာပြင်ထွက်ကြဆိုကွာကဲအလုံးပဲကိုကိုပေးထားတဲ့တာဝေအတိုင်းလုံးကြရအောင်နော်အလေးကတော့မင်းတို့ကိုငါမှားထားတဲ့အတိုင်းသတိရှိရှိလုံးကြကြမယ်ပြီးတော့အရေးကြီးဆုံးကဘတ်ဆက်ပဲမင်းတို့ဘတ်ဆက်ကပေါက်တက်ကြရင်မပြောကြနဲ့နောက်တစ်ခုကတယောက်နဲ့တယောက်နာမည်မခေါ်မိစေနဲ့ကိုယူထားတဲ့တောင်းကိုကိုဘာသာကိုလုံးကြပြီတော့ကဲသွားကြစို့အားလုံးကိုသူပင်ကျေးဇူးတင်ရှိပါရခင်ဗျာကျွန်တော်အခုဇာတ်လမ်းလေးကိုပြီးဆုံးသည့်တိုင်အောင်နာတော်တာဆင်ပေးသလိုနောက်ပုတ်တွင်မှလည်းယခုကဲ့သို့ပြီးဆုံးသည့်တိုင်အောင်နာတော်တာဆင်ပေးပါအောင်လို့မြစ်တာရက်ခံတောင်းဆိုပြရစီခင်ဗျာအားလုံးပဲကိုစိတ်နေပြန်ကြမ်းမှချမ်းသာကြပါစေခင်ဗျာ